ပြည်သူလူထုရဲ့ဆင်းရဲမွဲတေမှုကိုအရင်ဆုံးတိုက်ရိုက်ထိတွေ့ခံစားသိရှိရသူတွေဟာယဟန်တန်ဃာတော်တွေပဲဖြစ်ပါတယ်။နေ့စဉ်နဲ့တိုင်းဆုံးခံထွက်လို့ရတဲ့ဆွမ်းနဲ့ဆွမ်းဟင်းတပြေးပြေးညံတစ်ထက်ညံလာတာလဲတစ်ထက်နဲလာတာကိုကြည့်ပြီးတန်ဃာတော်တွေဟာတနတ်ထဲစားရတဲ့ဆုံးကိုယ်တော်မြို့မကြရလောက်အောင်လူထုရဲ့ဒုက္ခကိုမျှဝေခံစားခဲ့ရပါတယ်။ လူတို့ရဲ့ဆင်းရဲကြက်တဲမှုကိုမကြည့်ရတော့လို့ပခုတ်ကူတန်ဃာတော်တွေကစက်တင်ဘာလ9ရက်နေ့မှာမြစ်တာပို့စီတန်းလှည့်လေဆန္ဒထုတ်ဖော်ခဲ့ပါတယ်။ဒါကိုစစ်ဗိုလ်ချုပ်တစုကအကြမ်းဖက်တဲ့နည်းနဲ့ဖြေရှင်းတုံ့ပြန်ခဲ့ကြပါတယ်။ဖျားသားတော်တွေကိုဓာတ်တိုင်မှာကြိုးတုပ်ရိုက်နှက်ခဲ့တဲ့အထိနှိပ်စက်စော်ကားမှုတွေလုပ်ခဲ့တဲ့အတွက်နာဖအနေနဲ့ တန်ဃာတော်တွေကိုဝန်ချတောင်းပန်မှုပြုလုပ်ဖို့တောင်းဆိုချက်တွေမရရင်ကံဆောင်သဘိမ့်မှောက်မှုတွေပြုလုပ်သွားမယ်လို့တန်ဃာတော်တွေကအတီအလင်းထုတ်ပြန်မိန့်ကြားလိုက်ပါတယ်။ရှင်ရဟန်းရှိသောနန္ဒစကြဝဠာနန္ဒတတဝါတို့ဘေးရန်ကတိကြီးကြပါစေ ဒေါတာကတိကြီးကြပါစေစီရဲ့ကတိကြီးကြပါစေနှလုံးစေဝံအေးချမ်းကြပါစေနောက်ရနေရှိသောအနန္တစကြဝဠာနန္ဒတတဝါတို့အေးရန်ကတိကြီးကြပါစေဒေါတာ ယဟန်တန်ဃာတော်တွေဒါမကသီလရှင်များကလည်းပါဝင်လာကြပြီးသာသနာအလံတော်ကိုအမြင့်ဆုံးလွှင့်ထူလို့ကံဆောင်တပိတ်မှောက်မှုတွေယူရောနယ်ပါမကျန်နေရာအနှံ့ပြုလုပ်ခဲ့ကြပါတယ်။နန္ဒစကြဝဠာနန္ဒတတဝါတို့ဘေးရန်ကတိကြီးကြပါစေဒေါတာကတိကြီးကြပါ